ယောက်တည်းလေးနေတာကြာနေပြီဘယ်သူမှနာနာမရှိလဲနေတပါပြီဘယ်သူမှမယုံတော့ဘူးဘယ်သူမှမလို့အပ်တော့ပါနာကျင်နာများလို့နေကလူတွေကိုကြောက်ရွံ့စိတ်လဲနာဘဝကျိုးဝရဲ့လက်မှာချစ်သူမုန်းသူတွေကလဲတူကြတဲ့ခံတယောက်တည်းချိန်မိတ်ခံစားပြိုလဲတော့မလို့ပါတူချက်တွေကပြင်းလဲကိုဘဝကိုလမ်းပြလို့အတင်းကရှစ်ဆရာအောင်